ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ AMH ရေးသားတဲ့ဆရာနာရှင်အောက်ကလွတ်မြောက်ဖို့မဝေးတော့တဲ့အေးအေးဆိုတဲ့ဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်။ရခိုင်တက်တော်အေးရဲ့ title change ကလုံးဝအလွှင့်ပါပဲ။ Welfare of Francisco ထိုးရမှာအကျံဖတ်စစ်တပ်ကဒုအင်အားနဲ့စောင့်တာမခံနိုင်ပဲတရင်တစ်ခုပြီးတစ်ခုလက်လွတ်ရပါတယ်။အရင်ကတည်းကရခိုင်မှာအဝင်သားလွှဲမယ်အထွက်ခတ်ခဲမယ်လို့အေးအေးစစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကအလက်လုတ်ပြီးသားပါ။ဖေဖော်ဝါရီ6ရက်မှာရခိုင်တပ်တော်အေးအေးမင်းပြားကိုအလုံးစုံထိန်းချုပ်သွားနိုင်ပါတယ်။နောက်ဆုံးကြံနေတဲ့ခမရ948အချမ်းဘတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေအေးအေးရဲ့ထိုးစစ်ကိုတောက်မခံနိုင်တော့ပဲဖေဖော်ဝါရီ6ရက်မှာလက်နက်ချလိုက်ရပါတယ်။ခမရ309ကိုဖေဖော်ဝါရီ5ရက်ညမှာတင်းယူနိုင်ပြီးဖေဖော်ဝါရီ6ရက်မနက်ပိုင်းမှာခမရ948အချမ်းဘတ်စစ်ကောင်စီတပ်ဖွဲ့တွေမိသားစုဝင်ပေါင်း100ကျော်ကိုအေးအေးကားလေးစီးနဲ့ရွှေ့ပြောင်းပေးလိုက်ရပါတယ်။မင်းမြမှာခမရ380ကိုဇန်နဝါရီ28ရက်မှာတင်းနိုင်ကြောင်းအေးထုတ်ပြန်ခဲ့တယ်လို့ဇန်နဝါရီ29ရက်မင်းပြခမရ309ကိုတဆက်ထဲတိုက်ရမှာခမရ309တရင်မှုနဲ့တပ်သားတွေငရဲလာဝရတယ်လို့53ယောက်လက်ရဖမ်းဆီးရမိခဲ့ပါတယ်မြောက်လိုင်းကူနှစ်ခုနဲ့အေးတိုက်စစ်ကိုခုခံပေမဲ့လေအေးအထူးကွန်မန်ဒိုတေမထူးရှင်မထူးတပ်ဖွဲ့ဝင်ကဝင်ရှင်းတာအပုံလိုက်ကြပါတယ်တဆက်တဲ့မင်းပြကျင်းတောင်စခန်းလေးဝတ်ဆင်းသွားပါလေမင်းပြမျိုးရှိကန်းနီတတကကိုးမှရှိတဲ့စကခအရာရှိစစ်တီတွေလဲဘဲခံနိုင်မှမလဲစစ်တွေကိုဆုတ်ပေါ့မင်းပြမို့ကိုရလိုက်တဲ့အတွက်မကွေးတိုင်းဘက်လမ်းပွင့်သွားပြီးစစ်တွေမျိုးကိုပါအချိန်မရွေးချင်းချောက်လို့ရသွားပါလေရခိုင်ပြည်မြောက်မြို့ခြေဆိုင်ခမရ308ကိုဖေဖော်ဝါရီ5ရက်နေ့မှာအေရအပီးတက်သိမ်းယူနိုင်တဲ့အတွက်ခမရ309တခုသာကျန်ပါတယ်။ရှီအောင်မွေနစ်ရှိတဲ့မြောက်မြို့မှာခြေဆိုင်တရင်3ရင်းရှိပြီးတော့ခမရ309 308 540အနက်ခမရ540ကိုဇန်နဝါရီ30ရက်နေ့ကအေကသိမ်းယူနိုင်ခဲ့ပါတယ်။ရခိုင်ပြည်နယ်ကြောက်တော်ခြေဆိုင်စကခ9အောက်မှာတရင်10ရင်းရှိတဲ့အနက်4ရင်းသာကျန်မာတော့တယ်ကြောက်တော်မှာတက်ဆွဲထားတဲ့4ရင်းနဲ့ခမရ305တရင်တစ်ခုသာကျန်မာတယ်ခမရ304ဇန်နဝါရီ30ရက်မှာအေကသိမ်းယူလိုက်ပါတယ်ခမရ305အေးထိုးစစ်စင်နေသေးပါခမရ309ဖေဖော်ဝါရီ2ရက်ကအေးသိမ်းယူခဲ့ပြီးခမရ539ဇန်နဝါရီ16ရက်မှာအေးကသိမ်းယူခဲ့တာပါကြောက်တော်မျိုးဟူသာအေးသိမ်းယူနိုင်ခဲ့ရင်ကလရန်မြေဝန်းစီမံကိန်းတစ်ခုလုံးထိန်းချုပ်နိုင်ပြီဖြစ်တဲ့ပြင်အိန္ဒိယဘင်္ဂလားနယ်စပ်ကုန်းသွယ်ရေးလမ်းကြောင်းကိုအေးကစီမံနိုင်ခွင့်ရှိသွားပြီဖြစ်ပါတယ်ပုံနာကျွန်းမြေပုံမြို့ကိုပါတည်ယူနိုင်ဖို့လက်ရကန်းလိုရောက်နေပြီဖြစ်ပါတယ်။ပုံနာကျွန်းခြေဆိုင်ခမရ953ညတရင်ကိုပါတိမ့်ပိုက်နိုင်လျင်စစ်တွေမြို့ကိုအေးအေးထောင်ပေါင်းစုံကဝင်နိုင်မှာဖြစ်ပါတယ်။အမ်တောင်ကုန်းမှာစစ်ပွဲမပြင်းထန်လင့်ကစားတောင်ကုန်းမြို့ဒေသခံများမကြခင်စစ်ဘေးရှောင်ဖို့ပြင်ဆင်နေကြပါတယ်။ဒါကိုစစ်ကောင်စီဘက်ကပြစ်တင်ကျိမ်းမောင်းနေပြီးစစ်ဘေးရှောင်လျင်နေအိမ်ကိုချိတ်ပိတ်လူတွေကိုပြစ်တံပေးမယ်လို့ချိန်ချောက်ပြောဆိုနေပါတယ်ဘူတီတောင်မြို့နယ်မှာအကြီးဆုံးနေကြားဆောင်တပ်စခန်းဖြစ်တဲ့တောင်ပစားနေကြားဆောင်တပ်စခန်းကိုအေအေကဇန်နဝါရီလကုန်ကတည်းကထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးဖေဖော်ဝါရီ3ရက်နေ့ပါစူပါတပ်စခန်းမှာမိသားစုများအပါအဝင်လူပေါင်း300ခန့်အီထံကိုလက်နက်ချအညက်ခံခဲ့ပါလေရခိုင်ပြည်နယ်မောင်းတော်မြို့နယ်ခြေဆိုင်စစ်ကောင်စီနယ်ကြားဆောင်တပ်စခန်းနှစ်ခုဖြစ်တဲ့လက်ဝဲတောင်ပြူလက်ရတောင်ပြူဘျူဟာကိုတပြိုင်နက်တည်းဝင်တိုက်ခဲ့ရမှာဖေဖော်ဝါရီ4ရက်မှာတောင်ပြူလက်ရစခန်းကိုရရှိပြီးဖေဖော်ဝါရီ6ရက်မှာတောင်ပြူလက်ဝဲစခန်းကိုရရှိခဲ့ပါလေ
ဘင်္ဂါလီနိုင်ငံကိုထွက်ပြေးကြတဲ့စစ်ကောင်စီတပ်သားများရဲတပ်ဖွဲ့ဝင်များအစမှာ18ယောက်မှ59ယောက်အလေအလုံးစုစုပေါင်း200နီးပါးရှိလာပါတယ်။ရှက်ဖွယ်လိလိပင်ဖြစ်ပါတယ်။ရဲတိုက်တိုက်ပြေးဆိုပြီးတော့စစ်တပ်လော်ဘီတွေအညှိုးနဲ့သမုတ်ခံထားရတဲ့အေတက်တော်နဲ့၎င်းရဲ့စေဦးစီးချုပ်ကတော့အပြောနဲ့အလုတ်ကိုထတ်တူကြောက်လုတ်သွားနိုင်ပါတယ် Run Forest Run ဆိုပြီးပလောဝတက်စခန်းဘျူဟာဂုံးတွေကြပြီးတော့စစ်ကောင်စီတပ်သား694ယောက်အိန္ဒိယဘက်ထွက်ပြေးသွားတာကိုရည်ညွှန်းပြီး X လူမှုကွန်ရက်မှာအေဘူချုပ်ထွန်းမြတ်နိုင်တင်ခဲ့တာဖြစ်ပါတယ်အကြံပတ်စစ်ကောင်ဆောင်များအတွက်အရေးထူနေပြီဖြစ်တယ်အီတိုက်အိန္ဒိယကိုပြေးလိုက် KIA တိုက်မန်ဝင်းကြီးဘက်မှရွှေလီမြစ်ကိုဖြတ်တရုတ်ဘက်ကိုရေကူးထွက်ပြေးလိုက်2023ကလည်းကရင်ပြည်နယ်ကော့ဂရိတ်ကြိုင်းစိတ်ကြီးဘက်အကြမ်းဖက်စစ်တပ်ရဲ့ရေတချောက်စခန်းကို KNL တိုက်ခိုက်လို့ထိုင်းဘက်ကိုပြေးလိုက်တဲ့စိတ်သက်ပြက်ပြားကိုလူယုံထွက်ပြေးတာကတော့စစ်ကောင်စီတပ်မှဟွန်တာဆန်ပါတယ်အိန္ဒိယငါးနိုင်ငံနဲ့စစ်ကောင်စီတပ်သားမပြေးတာဆိုလို့လာအိုနိုင်ငံသားကြံပါတယ်ဘော်ဒါလိုင်းကျင်းပြီးတော့လာအိုဘက်တိုက်ပွဲမရှိလို့သာမပြေးခြင်းဖြစ်ပါတယ်ခမာရ205တပ်ရင်းဟာကရင်ပြည်နယ်ဖန်ချီဆိုင်တပ်မ22ဌာနချုပ်လက်အောက်ခံချင်းမြန်တပ်ရင်းဖြစ်ပါတယ်2020ခုနှစ်ကလေးကရခိုင်ကိုစစ်စင်ရေးဝင်နေပြီးထိုကလေးကယခုချိန်ထိရခိုင်မှာတပ်ထိုင်နေရပါတယ်မင်းမမျိုးတိုက်ပွဲတွေကြောင့်ခမရ205တည်ရင်မှုဘုံမှုရန်လင်းအောင်အပါဝင်28ဦးသေဆုံးပြီး18ယောက်ပျောက်ဆုံးနေကြောင်းသိရပါတယ်။အရင်တက်ထဲမှာအင်အား100ကျော်ရှိတဲ့တပ်ကရှေ့တန်းထွက်တဲ့အင်အား60တောင်မပြည့်တော့ပါဘူး။အခု46ယောက်ကသေဆုံးပျောက်ဆုံးဆိုတော့ကျန်တဲ့သူတွေနဲ့ဘလူရက်တီပြီးစစ်တိုက်နေလေလို့မေးเสียဖြစ်လာပါတယ်။ရခိုင်တပ်တော်ဤရဲ့လက်တံပြောင်မှုကစစ်ကောင်စီတပ်တွေကြောက်ချီးပန်းမယ်ဆိုလဲပန်းเสียရပါပဲ။ချိန်သားကိုက်စီရေးနိုင်ငံရေးထိုးနှက်တိုက်ခိုက်မှုကလည်းဤဦးရီထဲမှာထက်မြက်လာပါလေ။အေးစီဦးစီချုပ်ဘူချုပ်ထွန်းမြက်နိုင်အေးဒုစီဦးစီချုပ်ဘူမှုချုပ်ဒေါက်တာညူထွန်းအောင်တို့ဆိုရင်ခေတ်ပညာတတ်လူငယ်လူရွယ်တွေပါအချိန်ကြိုက်တိုက်ခိုက်နိုင်မှုကိုပြောရမယ်ဆိုရင်စည်ရည်တရင်ကိုတင်တဲ့နေရာမှာလှည့်ဝဲရမှာကိုလှည့်ဝပြီးတိတင့်တိတိုက်ပြောတဲ့ပြောလိုက်တာကိုပြောပါလေ။အေးပြောဝင်ရတဲ့ပြောတယ်လို့လိုအပ်ရင်ရှစ်ထွက်ပြောရမယ်ဆိုရင်လည်းအေးစူးစီချုပ်ကိုယ်တိုင်ထွက်ပြောပါလေ။တရင်ဌာနကြီးတွေကိုအင်တာဗျူးပြောတာနဲ့ H လူမှုကွန်ရက်မှာပြောတာကဏ္ဍခွဲခြားပြီးတော့ပြောနိုင်ပါလေ။ရခိုင်တပ်တော်နဲ့ရခိုင်ပြည်သူလူထုကိုပြောတာနဲ့အကြမ်းဖက်စစ်ကောင်ဆောင်ကို attack လုပ်တာပါနတ်တာမြင်ရပါတယ်။အိမ်မီးရှို့မှုများနဲ့ပတ်သက်ပြီးအေးခေါင်းဆောင်နဲ့ပုတ်လွတ်မြောက်ရေးတပ်ကစစ်ကောင်စီကိုအပြစ်တင်ခဲ့ပါတယ်။အေးခေါင်းဆောင်ကတိုင်းမှုကဘဲရွာကိုမီးရှို့အမိန့်ပေးလိုက်ပြီးလဲဘဲတပ်မှမှုကဘဲနေ့ဘဲချိန်ကဘလို့အမိန့်ပေးတယ်လဲဆိုတာတွေကအစကျွန်တော်တို့မှအထောက်ထားတွေအတိအကျရှိပါတယ်။ဒီလိုပြည်သူတွေကိုတတ်ဖြတ်ဖို့မြို့ရွာတွေကိုမီးရှို့ဖို့အတွက်အမိန်ပေးစီခိုင်းထားတဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေသူတို့ရဲ့တာဝန်ကိုယူရပါလိမ့်မယ်လို့ပြောကြခဲ့ပါတယ်။ပို့မြို့သားလူမျိုးရေးတပ်မတော် PNL February 3ရက်ကထုတ်ပြန်ချက်မှာအကြမ်းဖက်စစ်ကောင်စီကလက်လွတ်ဆုံးရှုံးလိုက်ရတဲ့ရွာများမြို့များကိုဖျက်ဆီးတတ်တယ်လို့ရေးသားခဲ့ပါတယ်။စစ်ကောင်စီရဲ့တပ်ရင်းများမှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကပင်တိုက်ပွဲဒေသမှာအိမ်မီးရှို့တတ်တဲ့ဗျူဟာကိုကျင့်သုံးကြတဲ့တပ်များဖြစ်ပါတယ်။သို့တော်လည်းစစ်ကောင်စီဘက်က၎င်းတို့ထုံမှုများကိုကျူးလွန်ခြင်းမရှိကြောင်းရန်ဖန်ရန်ခါလိန်လေသတင်းထုတ်ပြန်ပါတယ်။မြန်မာနိုင်ငံမှာပြည်သူများခက်ခဲဆုံးအခြေအနေကိုဖြတ်သန်းနေရပေမဲ့ဆက်လက်ကြမ်းကြမ်းခံရပ်ပေးဖို့ဘူချုပ်ထွန်းမြတ်နိုင်ကတိုက်တွန်းလိုက်ပါတယ်။တော်လိုင်းဤလောကနာတွင်ကိုစီစီလုံးလုံးနဲ့ဖြတ်တန်းဖို့လိုပါတယ်။ဒါကိုတီးခံပြီးမှစစ်အာဏာရှင်ဖက်စစ်အာဏာရှင်စစ်တပ်ကိုအောင်မြင်အောင်တော်လှန်ဖို့လိုပါတယ်။ကျွန်တော်တို့နောက်လည်လို့မရဘူး။ရှေ့ကိုတိုးရမယ်။
ဒီအခက်ခဲရင်ဆိုင်ပြီးမှအောင်မြင်အောင်ကြိုးစားရမယ်လို့ပြောကြခဲ့ပါတယ်။ညီနောင်သုံးဘွဲ့တိုက်ပွဲသတင်းနေ့စဉ်ထုတ်ပြန်လျက်ရှိရမှာဖေဖော်ဝါရီ3ရက်2029စစ်စင်ရေးရက်တရာပြည့်ထုတ်ပြန်ချက်မှာစစ်ရဲရင်ပြက်ပုံကိုနောက်ခံထားပြီးတော့အေးတပ်သားများဓာတ်ပုံရိုက်ကူးနေပုံကိုတင်ထားပါလေ။ပစင်းကင်လိုက်တဲ့သဘောပါ။ဘာသာဘာထုတ်ပြန်ချက်မှမထုတ်ပြန်မဲပဟေရီခွာလိုက်ပါလေလက်တလို့ရဆွဲနဲ့နောက်ခံနေထားရဇန်နဝါရီ30ရက်ကမြောက်ဦးခမရ940ကိုတိမ့်လိုက်တဲ့အချိန်နဲ့ဘူးသီးတောင်စိုင်းတင်ရေတကွန်နောက်ခံရှုခင်းနဲ့စင်တူပါလေရခိုင်တက်တော်အေအေအနေနဲ့ဤနှုံထားတိုင်းဆက်သွားမယ်ဆိုရင်ရခိုင်ပြည်ဟာစစ်အာဏာရှင်လက်အောက်ကလွတ်ဖို့မဝေးတော့ပါဘူးပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်